စကလီကတော့လူနှစ်ယောက်လက်ဝတ်ရတနာဝီနဲ့အเจ้าမြတ်တွေပြည့်နေခဲ့တဲ့ပင်ပေါ်ကွန်တိန်နာကိုခိုးဖွင့်နေတာနဲ့စတင်ထားပါရီဒရိုရှာတွေ့တာဝီအတွက်စိတ်လုံရှားနေတဲ့အချိန်မှာပဲကြောင်းတကောင်ကကွန်တိန်နာအထဲကနေရုတ်တရက်ထွက်လာပါရီဝန်အိုင်းကဘာမှမလုပ်ရသေးခင်မှာပဲကြောင်းဟာသူ့ရဲ့လေဘင်းကိုချွန်ထက်တဲ့ခြေသေးဝင်နဲ့ကိုလိုက်ပြီးတော့ခြေရအနေငယ်ကြံစီခဲ့ပါရီအစပိုင်းမှ
လာပါပြီ။သူ့ရဖို့ကကားပေါ်တက်ဖို့ခေါ်လိုက်တဲ့အခါမှာတော့ဒါကသူ့ရဲ့သွေးစာတက်တဲ့တဘဝကိုဖြစ်ပေါ်စေပါရီ။နောက်တနေ့မနေ့မှာဆိုရင်ဝန်အိုင်းကဟန်မြက်ဘေးမှာလူတစ်ဝက်စွန်ပြီးတစ်ဝက်ပုံစံနဲ့နှိုးထလာခဲ့ပါရီ။သူကကမ်းနံမြို့လေကောင်ကိုခြေလန်းလန်ပါရီ။မကြခင်မှာပဲဝက်တားကိုအစိမ့်လိုက်စားနေတဲ့လူရှုပ်တဲ့လမ်းအပေါ်မှာပေါ်လာခဲ့ပြီးတော့ဒီလူကလူတစ်ဝက်စွန်ပြီးတစ်ဝက်ဖြစ်နေတဲ့ဝန်အိုင်းပဲဖြစ်ပါရီ။အဲ့ဒီနေရာမှာအန်တီရဲ့ကိုသတိမထားမိပဲနဲ့ဖုန်းနဲ့ဗီဒီယိုရိုက်ကူးနေတဲ့လူတွေနဲ့ကြည့်တဲ့လူတွေကအများကြီးရှိနေခဲ့တာပါလူတွေစုဝေးလာတာနဲ့အမျှဝန်အိုင်ကကြောက်လန့်နေကြတဲ့လူစုလူဝေးကိုဖျက်ပြီးတော့လမ်းပေါ်ထွက်ပြေးသွားပါလိရေပို့တဲ့ဝန်ထမ်းတယောက်နဲ့လည်းတွေ့ပြီးဝန်အိုင်ကအလုတ်သမားရဲ့ truck ကနောက်ကနေအဆောက်အဦတစ်ခုစီလိုက်သွားခဲ့ပါလိရေပို့နေကနေဝန်ထမ်းကသတိမထားမိတဲ့အချိန်မှာအခွင့်ရေးယူလိုက်ပြီးတော့ဝန်အိုင်ကလေဘင်းကိုအနောက်ကနေရုတ်တရက်ကိုက်ပြပါလိလူတားရဲ့တွေးကိုမြည်ကြည့်ပြီးရနောက်မှာတော့သူကဆုံပြီးအဖြစ်အပြည့်အဝပြောင်းလဲသွားခဲ့ပါပြီ။ကြောက်စရာကောင်းလွန်လာတဲ့အဆုလိုက်အပြောင်းလိုက်တပြတ်မှုတစ်ခုစတင်တော့မဲ့ဆုံပြီးဗိုင်းရပ်ကြီးဟာအဆောက်အုံတစ်ခုလုံးကိုလင်းမြစွာနဲ့ပြန့်နှံ့သွားခဲ့ပါရီ။ဝန်အိုင်ကိုက်တာကိုခံလဲရတဲ့လူတွေကဆုံပြီးပဲအဖြစ်ပြောင်းလဲသွားပါရီ။အဆောက်အုံအထဲမှာငါးရန်ခလိုက်ကောက်နေခဲ့တဲ့မရမ်အမ်ကဒီမြင်ကွင်းကိုမြင်လိုက်ရတဲ့အခါမှာတာစီဖို့အတွက်လုံရွှဲအဆောက်တွေကိုအမိတ်ပေးပါရီ။ဒါပေမဲ့သွေးစာနေတဲ့ရက်ဆက်ကြမ်းကြုတ်တဲ့ဆွန်မီဝေအများကြီးနဲ့ရင်ဆိုင်လိုက်ရတဲ့အခါမှာတော့လုံချုံရင်အဆောက်နဲ့ဝင်လိုက်တာနဲ့ဆွန်မီဝေကမြေပြင်ပေါ်ဖိချတာပဲခံလိုက်ရပါတယ်။အခြေအနေကိုမထိန်နိုင်တော့တာမြင်တဲ့အခါမှာတော့မရမ်အမ်ကအောက်ထပ်လုံချွေအဆောက်တွေကို walkie talkie နဲ့တခါအလုံးပိတ်ဖို့အတွက်ပြောပါရီးမရမ်အမ်ဟာအဆောက်အုပ်ထဲမှာဖြစ်ပျက်နေတာတွေကိုပိတ်ထားချင်ခဲ့တာပါလုံချွေအဆောက်ကအောက်ထပ်တခါကိုတော့ခတ်လိုက်ပြီးတာနဲ့ဆွန်မီဝေဟာသူ့ရဲ့အနောက်မှာပေါ်လာပြီးအကူအညီမတောင်းနိုင်ခင်မှာပဲသူ့အပေါ်ခုံအုပ်ခဲ့ပါရီးတဖက်မှာဆိုတော့မန္တမ်အမ်နဲ့တခြားလူတွေကိုစွန်ပြီးပြလိုက်ဖမ်းလို့ထွက်ပြေးနေရပါရီဗီဒီယိုရုံးခန်းလေးအရှိဖြတ်သွားတဲ့အခါမှာတော့မန္တမ်အမ်ကအထဲမှာပုန်းနေဖို့ဆုံးဖြတ်ပါရီအုံးကြည်ကဒီရုံးခန်းရဲ့ပိုင်ရှင်ပဲဖြစ်ပါရီမန္တမ်အမ်ဟာအထဲကိုဝင်လိုက်တာနဲ့တီဗီဖန်တာပြင်ပေါ်မှာဝန်အိုင်းကိုမြင်လိုက်ရပါရီမန္တမ်အမ်ကထိတ်လန့်တွားခရပြီးဒီလူကဒီအခြေအနေကိုဖြစ်အောင်လုပ်တဲ့လူဖြစ်ပြီးမောထဲမှာရှိတဲ့လူတွေကိုလိုက်ကြိုက်တဲ့လူလို့ပြောလိုက်ပါရီအားလုံးအခြေအနေကိုနားလည်အောင်လုပ်ဖို့ကြိုးစားနေတဲ့အချိန်မှာပဲအုံးကြည်ကတူတူရှာစိတ်လုံရှားနေခဲ့ပါရီဒါဟာသူ့အတွက်ထူးခြားတဲ့ဆက်ကားဝေးရိုက်ကူးဖို့အကောင်းဆုံးအခွင့်အရေးလိုမြင်နေပါရီဝန်အိုင်းကိုက်တမကုန်တိုက်ကစွန်ပြီးဝေးကိုရိုက်ကူးနိုင်မယ်ဆိုရင်တော့အာယုံစိုက်ခံရလိမ့်မယ်လို့သူကထင်နေခဲ့ပါရီအဲ့ဒီနောက်သူဟာအားလုံးကိုဥဆောင်ပြီးအရှိကနေထွက်လာပါရီဗရမ်အမ်နဲ့အတူပါလာတဲ့လုံရွှဲအဆောင်ကစွန်ပြီးအကိုက်ခံထားရပြီဆိုတော့သတိမထားမိပဲသူတို့ဟာစွန်ပြီးဝေးပြတ်နေခဲ့တဲ့အောက်ထပ်စီ Q-ray site လေကားကနေဆင်းလာခဲ့ကြပါရီအပြင်ကနေရာတိုင်းမှာလိုက်ကိုက်နေတဲ့စွန်ပြီးဝေးရှိနေခဲ့ပါရီဒါကိုမြင်တဲ့အခါမှာတော့အဖွဲဟာလုံဝကိုထိတ်လန့်သွားခဲ့ပါပြီအုံးကြီးကသူ့ရဲ့ဖုန်းကိုထုတ်လိုက်ပြီးတော့ရိုက်ကူးဖို့အစဉ်သက်ဖြစ်နေခဲ့ပေမဲ့ရုတ်တရက်သူ့ရဲ့အရှိမစွန်ပြီးတကောင်ပေါ်လာပါရီ။အော်တန်တွေကစွန်ပြီးဝေကိုပုံမဆွဲဆောင်စီခဲ့ပြီးတော့သူတို့စီပို့ပြီးနီးလာကြပါရီ။ကန်ကောင်းပြီးတော့ဟျောင်းဆိုဟာသူ့ရဲ့အရှိကစွန်ပြီးကိုကန်ထုတ်ပြီးတော့အဖွဲကထွက်ပြေးနိုင်အောင်အချိန်မီတကားကိုပိတ်လိုက်နိုင်ခဲ့ပါရီ။အဲ့ဒီနောက်ကမန်ကတန်အဖို့ထက်ကိုပြေးတက်ခဲ့ကြပါရီ။မင်းကျုံကသူ့မရဲ့ဖုန်းနဲ့အကူအညီတောင်းဖို့အတွက်လုပ်ပေမဲ့လည်းအုံးကြီးကတော့ဗီဒီယိုရိုက်ဖို့အတွက်ပဲစိတ်ပူတည်ခဲ့ပါရီ။အငင်းခုန်ဖြစ်နေတော့မှပဲစွန်ပြီးဝန်အိုင်ကအရှိမပေါ်လာပြန်ပါရီ။ဟျောင်းဆော့ကဘာမှကိုမတွေးတော့ဘဲနဲ့အရှိကိုပြီးသွားပါရင်ဟျောင်းဆော့ဟာကိုခံပင်ရလေးကျင်းမှုတချို့ရှိခဲ့ပေမဲ့သူ့ပုံမှန်တိုက်ခိုက်မှုတွေကအခုစွန်ပြီးဝန်အိုင်းအတွက်တော့ထိရောက်မှုမရှိခဲ့ပါဘူး။မကြခင်မှာပဲဟျောင်းဆော့ကိုဝန်အိုင်းကတွန်းပစ်လိုက်ပါရင်အဲ့ဒီနောက်ဝန်အိုင်းကဟမ်ကီတို့စီလက်တွားခဲ့ပြီးတော့ဟမ်ကီကတခြားလူတွေပြေးဖို့အတွက်အချိန်ရအောင်သူ့ရဲ့ဝန်ထမ်းတွေအထက်ကတယောက်ကိုစွန်ပြီးစီတွန်းပို့ခဲ့ပြီးတော့စက်သေးခဲ့ပါရင်အဲ့ဒီနောက်ရုံးခန်းစီအမြန်ဆုံးပြန်ပြေးခဲ့ကြပါရင်အုံးကြည်ကတော့မန်ပနင်ပေါက်ကနေတစင်ဆက်ပြီးရိုက်ကူးနေခဲ့ပါရီမင်ကျုံးကသူမရဲ့ဖုန်းနဲ့အကူအညီတောင်းဖို့ကြိုးစားပေမဲ့မရမ်အမ်ဟာဖုန်းကိုရိုက်ချပြစ်ပါရီသူမအဆောက်အဦရဲ့ကုန်တင်းကိုထိမ့်သိမ့်ဖို့ဒီအဖြစ်အပျက်ကိုအပြင်းစီမပေါက်ကြစေရှင်ခဲ့တာပါမရမ်အမ်ပြောနေတော့မှပဲဟျောင်းဆော့နဲ့တခြားလူတွေကရုတ်တရက်ထိတ်လန့်သွားခဲ့ကြပါရီသူမရဲ့နောက်ကလုံရှုံရေးဟာစွန်ပြီးဖြစ်သွားခဲ့ပြီးတော့မရမ်အမ်ကိုကိုက်လိုက်တာဖြစ်ပါရီဟျောင်းဆော့ကအများဆုံးရှေ့ထွက်ပြီးစွန်ပြီးကိုတိုက်ခိုက်ပြစ်ပါရီဒါပေမဲ့လည်းစွန်ပြီးဟာခက်ခဲတဲ့လှုပ်ရှားမှုမျိုးစုံနဲ့အကပညာရှင်တယောက်လိုဖြစ်နေပါရီဟျောင်းဆော့ကစွန်ပြီးဝင်နဲ့တိုက်ခိုက်နေတဲ့အချိန်မှာစွန်ပြီးဝန်အိုင်းကထက်ရောက်လာပြန်ပါရီဦးကီကဒီတစ်ခါမှဆိုတော့မင်းကျုံးကိုအကအကွက်ယူထားပါရီဟျောင်းဆော့အချိန်မီရောက်လာပြီးမင်းကျုံးကိုဆွဲခေါ်နိုင်ခဲ့ပါရီဦးကီကအကိုက်ခံလိုက်ရပါရီအခုစတော့အဆောက်အဦကစွန်ပြီးဝင်နဲ့ပြည့်နေနေခဲ့ပြီးတောင်တိုင်းမှာလဲတားကောင်ကိုရှာပွေနေကြပါရီဟျောင်းဆော့ကမင်းကျုံကိုပုံနေဖို့ဂူရောင်အထက်ခေါ်လာခဲ့လိုက်ပါရီအမြဲတမ်းပုံနေလို့မရဘူးဆိုတော့တိရတော့ထွက်ပြေးဖို့နီလန်းကိုရှာပွေကြပါရီဟျောင်းဆော့ကပပလေကိုကြည့်လိုက်တော့စင်ပေါ်မှာရေဒီယိုတလုံးရှိနေတာကိုတွေ့လိုက်ရပါရီ
အဲ့ဒီနောက်အပြင်ထွက်ဖို့နီလန်းတစ်ခုရသွားကြပါရီပထမဆုံးရေဒီယိုကိုကျိုးတစ်ချောင်းနဲ့လေထဲမှာချိတ်ဆွဲခဲ့ပြီးတော့တခြင်းဖွင့်ထားလိုက်ပါရီစွန်ပြီးဝေအားလုံးကိုဆွဲဆောင်နိုင်ခဲ့ပြီးတည်နေတဲ့စွန်ပြီးဝေကိုပါထားလာစေခဲ့ပါရီစွန်ပြီးအများစုကတခြင်းနောက်လိုက်နေတော့မှာပဲဟန်ဆော့မင်ကျုံးကိုဆွဲခေါ်ပြီးတော့ရုံးခန်းစီပြေးကြပါရီဒါပေမဲ့ဝေဝေမရောက်ခင်မှာပဲစွန်ပြီးဝေနဲ့တွားတိုးပါရီဟန်ဆော့ကစွန်ပြီးဝေနဲ့အလင်းအမြန်တိုက်ပွဲဝင်ခဲ့ပြီးမင်းကျုံးကဘစ်ဘောရိုက်တန်းနဲ့ကုညီပေးခဏီမှာစွန်ပြီးဖြစ်သွားတဲ့အုံးကြီးကအနောက်ကနေပေါ်လာပြန်ပါရီအုံးကြီးကမင်းကျုံးရဲ့လက်ကိုဆက်ပြီးထိနေတော့မှပဲမင်းကျုံးကဟန်ဆော့တင်ပေးထားတဲ့တိုက်ခိုက်ရေးနီလန်းကိုရုတ်တရက်တရိယာသွားခဲ့ပါရင်အဲ့ဒီနောက်အုံးကြီးကိုတိုက်ခိုက်ပြီးတော့ဟန်ဆော့ကိုချုပ်ထားတဲ့စွန်ပီအားတတ်ဖို့အတွက်ကူညီခဲ့ပါရင်အဲ့ဒီနောက်ရုံခန်းစီကိုရှောက်သွားခဲ့ကြပါရင်ဒါပေမဲ့သူတို့အကူညီတောင်းခံပြီးမှတော့သူတို့ရဲ့ဖုန်းတွေလိုင်းမမိတာကိုတိလိုက်ရပြီးဂျိုးဖုန်းတွေပါအလုံးမလုံးတော့ပါဘူးလာခဲ့တာကိုစောင့်နေဖို့ကမဖြစ်နိုင်တာကြောင့်ဟန်ဆော့ကိုရိုင်းထွက်ပြေးဖို့နီလန်းရှာရန်ဆုံးဖြတ်ခဲ့ပါရင်အခုစတော့ကုန်တိုက်ကတွေးစာပြီးရက်ဆက်ကြမ်းကြုတ်တဲ့စွန်မီဝင်နဲ့ပြင်းနေတာကြောင့်ထွက်ပေါက်ကိုရှာဖို့ရင်းကနေတိုက်ပွဲဝင်ရတော့မှဖြစ်ပါရင်နောက်ဆုံးမှာတော့သူတို့ရဲ့ပူပေါင်းမှုနဲ့လိုင်လျောင်းကြီးထွေမှုရှိတဲ့နေရာယူမှုကြောင့်စွန်မီဝင်ကိုအနောက်မှာခြံထားနိုင်ခဲ့ပါရင်ဟျန်ဆော့ကထွက်ပေါက်ရှာဖို့လေကားကနေအစဉ်မရောက်ထပ်စီတွားရန်စီစဉ်ခဲ့ပေမဲ့စွန်မီဝင်လာနေတဲ့အတန်ကိုကြားတော့မြင်းကြီးထက်ရဲ့ပင်မခမ်းမစီပြောင်းဝင်ခဲ့ကြပါရင်သူတို့ထွက်လာတာနဲ့အပြင်ကစွန်မီဝင်ဟာတတိထားမိသွားခဲ့ပါရင်မင်းကျုံကိုကောက်ွယ်ဖို့အတွက်ကားထဲမှာတကားပိတ်ထားလိုက်ပြီးတော့ဟျန်ဆော့ကဘစ်ဘောရိုက်တန်နဲ့စွန်ပြီးဝေကိုအာယုံပြောင်းဖို့ကြိုးစားပါရင်းဒါပေမဲ့လည်းစွန်ပြီးဝေပို့ပြီးစုဝေးလာတာနဲ့အမျှကားကိုဝိုင်းထားကြပါရင်းထိတ်လန့်တုံလုံးနေရင်ကနေမင်းကျုံကကားထဲကတချင်းကိုမတော်ဆဖွင့်လိုက်မိပြီးကုန်တိုက်ထဲမှာရှိတဲ့စွန်ပြီးဝေအားလုံးကိုသူတို့စီခေါ်မိသွားခဲ့ပါရင်းအပြင်မှာတိုက်ခိုက်နေတဲ့ဟျန်ဆော့ကလည်းလဲကျသွားခဲ့ပြီးတော့စွန်ပြီးဝေစားတာခံရတော့မယ့်အချိန်မှာမင်းကျုံကမိသက်ဆေးဘူးနဲ့ကားထဲကနေထွက်လာပါရင်းစွန်ပြီးဝေဟာမိသက်ဆေးဘူးအနံ့ကိုရတာနဲ့ကြောင်လာလို့ကြွက်တွေထွက်ပြေးတလို့မျိုးပြေးသွားကုန်ပါရင်းဟျန်ဆော့ကိုမင်းကျုံကစွန်ပြီးဝေရဲ့လက်ကနေကယ်တင်နိုင်ခဲ့ပါရင်းနောက်တော့သူတို့ကမြေရောက်ကားပါကင်စီသွားကြကအံ့ဩစရာပဲစွန်ပြီးဝန်အိုင်းနဲ့ပြန်တွေ့ပါရင်းဝန်အိုင်းကတံမာတဲ့ခန္ဓာကိုယ်ရှိပေမဲ့လည်းသူဟာတက်ရှိလူတောင်းဝေလို့ဘယ်တော့မှလိုက်လျောင်းထွေမဖြစ်ပါဘူးဟျန်ဆော့နဲ့မင်းကျွန်းတို့ကဝန်အိုင်းကိုမြေပြင်ပေါ်တွန်းချနိုင်ခဲ့ပါတယ်အဲ့ဒီနောက်ဟျန်ဆော့ဟာသူ့ရဲ့ဘေဘော်ရိုက်တန်တဲ့အရှိကိုတိုးပြီးတော့စွန်ပြီးဝန်အိုင်းကိုအပြင်းထန်ရိုက်ချလိုက်ပြီးနောက်ဆုံးမှာသူ့ကိုတတ်ပြစ်နိုင်ခဲ့ပါတယ်ဒါပေမဲ့သူတို့အတက်ဝဝတော့မရှူရတိတ်ခင်မှာစွန်ပြီးဖြစ်နေခဲ့တဲ့မန်ဒမ်အမ်ကတောင်းတနေရကနေရုတ်တရက်တွားထွားပြီးတော့ထွက်လာပြန်ပါတယ်မင်းကျုံကိုကယ်ဖို့စူးစမ်းရင်းနဲ့ပဲဟျန်ဆော့ကိုမန်ဒမ်အမ်ကမတော်စကြိုက်တာခံခဲ့ပါတယ်ဒရောနဲ့ပဲမင်းကျုံကမန်ဒမ်အမ်ကိုဘေဘော်ရိုက်တန်နဲ့အများဆုံးရိုက်ချပြစ်ပါတယ်အကိုက်ခံလိုက်ရတဲ့ဟျန်ဆော့ကသူ့စီမှာအချိန်သိမ့်မကြံတော့ဘူးဆိုတော့ကိုတိလို့သူ့ရဲ့နှလုံးသားထဲမှာတိမ့်ဆဲထားတဲ့အရာကိုချက်ချင်းပြောလိုက်ပါတယ်နောက်ဆုံးနှုတ်ဆက်ပြီးတဲ့နောက်ဟျန်ဆော့ကမင်းကျုံကိုဒီနေရာကနေအများဆုံးထွက်သွားဖို့တိုက်တွန်းခဲ့ပါတယ်ဒါပေမဲ့ဟျန်ဆော့နဲ့မင်းကျုံတို့ခြေလမ်းအနည်းငယ်လမ်းပြီးတဲ့နောက်ဟျန်ဆော့ရဲ့ဘောင်းဘီကနေတွေးအတုတစ်ခုပြုတ်ကျလာလို့သူတို့ဒီနေရာမှာတင်ကြောင်သွားကြပါတယ်ဟျန်ဆော့ကအမန်တကယ်မဒန်အမ်ကိုက်တာမခံခဲ့ရပဲသူ့ရဲ့ချိန်မှာတော့အပေါက်မရှိနေခဲ့တာကိုသိလိုက်ရပါတယ်အခြေအနေကတော်တော်လေးကိုအဆင်ပြေသွားခဲ့ပြီးနောက်ဆုံးမှာတော့ဟျန်ဆော့နဲ့မင်းကျွန်းတို့ကအဆောက်အဦအထဲကနေလွတ်မြောက်သွားနိုင်ခဲ့ပါတယ်ဒါပေမဲ့သူတို့ထွက်သွားပြီးတိတ်မကြခင်မှာပဲဝန်အိုင်ကလဲနေရကနေရုတ်တရက်ထထိုင်လိုက်တာကိုသူတို့ကမတိခဲ့ကြပါဘူးကြည့်ရှုပေးကြပရိသတ်များအားလုံးကျေးဇူးထူးတင်ရှိပါရခင်ဗျာ